အားလုံးပဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာတော့ Google Bard Chat AI ကိုသုံးပြီးတော့ YouTube channel ကနေပြီးတော့ summary notes တွေကိုဘယ်လိုထုတ်မလဲဆိုတော့ကျွန်တော် sharing လုပ်ပြီးတော့ဖြစ်ပါတယ်အဲ့တော့ကျွန်တော်ကျွန်တော်အခုဒီနေ့ notes ထုတ်မဲ့ဒီဗီဒီယိုလေးကတော့ဒီ Steve Jobs ရဲ့ဒီဗီဒီယိုလေးပေါ့နော်ဒါကသူ Stanford တက္ကသိုလ်မှာသူကမိန့်ခွန်းပြောသွားတဲ့ဗီဒီယိုလေးသူရဲ့ကြာချိန်ကတော့15မိနစ်အချိန်ရှိရပါတော့15မိနစ်ကြာတယ်အဲ့တော့ကျွန်တော်ကဒီဗီဒီယိုကိုကျွန်တော်ကအဆုံးထိမကြည့်ချင်ဘူးဒီဗီဒီယိုမှာပြောသွားတဲ့ဟာလေးတွေရဲ့ဒီ summary ပေါ့နော်အဲ့ဒီ notes တွေကိုပဲသိချင်တယ်ဆိုရင်ကျွန်တော် AI ကိုကျွန်တော်ပြောပြီးတော့summary notes ထုတ်ခိုင်းလို့ရပါတော့အဲ့တော့အဲ့လို notes ထုတ်ဖို့ဆိုရင်ကျွန်တော်ကဒီ Google ရဲ့ဒီနောက်ဆုံးထွက်ထားဒီ bard.google.com ပေါ့နော်သူရဲ့ URL ဒီ Google Bard ကိုတွားလိုက်မယ်Google Bard ကိုတွားမယ်ပြီးရင်အဲ့နေရာမှာဒီ prompt ဆိုတဲ့နေရာမှာကျွန်တော်prompt ရိုက်မယ်ပေါ့နော်ဘာရိုက်မလဲဆိုရင် generate summary notes ပေါ့နော်from this video ပေါ့နော်ဒါမှ YouTube video လို့ကျွန်တော်ရေးလိုက်မယ်နော် YouTube video ပေါ့ပြီးရင်ကျွန်တော်ခုနကဒီဟာလေးကို copy ကူးလိုက်မယ်နော်ဒီ URL လေးကို copy ကူးမယ်ဒီဟာလေး copy ကူးလိုက်မယ်ပြီးရင်ကျွန်တော်ဒီမှာ paste ချလိုက်မယ်ပြီးရင်ကျွန်တော် submit ကိုနှိပ်လိုက်မယ်ဒါဆိုရင် तू ကဒီ YouTube ကနေပြီးတော့ notes တွေ तू ရှာနေပေါ့နော်ဟုတ်ပြီအဲ့ဆိုရင်ဒါကဒီ YouTube ဗီဒီယိုတွားကြည့်မယ်ဆိုလို့ရှိရင်သူက15မိနစ်ကြာပါတော့အဲ့တော့ဒီကျွန်တော်ကနေပြီးတော့15မိနစ်အချိန်အကုန်မခံချင်ဘူးဒီ Bard AI ကိုလာပြီးတော့ပြောလိုက်တယ်ပေါ့နော်ဒီဗီဒီယိုလေးကိုငါ့ကို summary notes တွေထုတ်ပေးပါဆိုပြီးအဲ့လိုပြောလိုက်တဲ့အချိန်မှာသူကဒီမှာ summary notes ကိုထုတ်ပေးရပါတော့ကိုအတွက်ဒါဆိုရင်ကျွန်တော်ကဒီနေရာမှာဒီဗီဒီယိုမှာပါတဲ့ဒီအကြောင်းအရာလေးတွေဒါတွေရှိပါတော့အဲ့လိုမျိုးလေးကျွန်တော်ကဒီမှာကျွန်တော်လေ့လာလို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဗီဒီယိုဒီအဆုံးထိကြည့်ရှုပေးကြရဲ့တယောက်ချင်းစီတိုင်းကိုကျေးဇူးများတင်ပါတယ်ကျွန်တော်ကဒါ Steve Jobs နဲ့စမ်းပြထားရဆိုမဲ့လည်းဒီမှာပေါ့နော်တခြားဒီ YouTube မှာဒီဗီဒီယိုအများကြီးရှိရပါတော့အဲ့ဒီဗီဒီယိုတွေကမှကိုကြိုက်တဲ့ဗီဒီယိုကိုတွားပြီးလို့ရှိရင်သူ့ရဲ့ဒီ YouTube URL လေး copy ကူးပြီးတော့ကျွန်တော်ခုနကလိုမျိုးဒီ generate summary notes from this YouTube video ဆိုပြီးတော့ခုနကကူးလာတဲ့ဟာလေးကိုချပြီးရင် submit လုပ်လိုက်လို့ရှိရင်လည်းဒီ YouTube video ရဲ့ဒီ notes တွေကိုဒီမှာသူ generate လုပ်ပေးမှာဖြစ်ပါတယ်အားလုံးအဆင်ပြေကြပါစေတကယ်လို့ကျွန်တော်ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့ဒီ comment တွေပါတယ်မှာကျွန်တော်ဒီပို့ပေးလေးကျွန်တော်မှတ်သွားပေးလို့ရတယ်เนาะဟုတ်ကျေးဇူးအများကြီးတင်ပါတယ်